တချင်းလေးရဲ့နာမည်ကတော့မောင်လေးရဲ့မမမောင်လေးရဲ့ဒီမှာထိုက်ဥရဲ့ကလေးမောင်လေးရဲ့မမမောင်လေးရဲ့ဒီမှာမောင်လေးဒီမှာရှိတေးဆရာဒေဒီတတ်တာဒေဒီတတ်တာဒရိုက်တာကဒေးစာဒရိုက်တာတေးစာနောက်ချက်ငယ်တဲ့အထူးဆိုမဲ့သမီးလေးကနိုရာဆိုတော့အသက်ကလေးနိုရာဒါနဲ့ခေါ်ရတာပေါ့အဖိုးကြီးပေါ့ဖိုးကြီးခေါ်စိတ်ထဲကလည်းနည်းနည်းဖြစ်လာတာလေးပေါ့လေငယ်လေးလေးနဲ့တွဲချင်လာလို့ပါဘယ်ရမလဲသူငယ်တွဲလေးခေါ်လဲငယ်နဲ့တွဲပလိုက်တာပေါ့ဘယ်ရမလဲသူတို့ဒီလိုလုံးမရဘူးလေဒါပေမဲ့ကိုကတည်းကတည်းကကြားတော့လည်းနည်းနည်းပေါ့လေဟုတ်တွဲချင်တော့ဒီအဖိုးကြီးလေတွဲချင်တယ်လို့ကိုကလမ်းလေးနဲ့လမ်းလေးနဲ့အဲ့ဒါပေါ့ဒါတာပေါ့ဒါပဲပေါ့ကတော့ကနေတာပဲနော်ဒါပဲပေါ့ဒါကြတော့ကလေးရဲ့သူနဲ့အစောရုံအော်နိုရလေးတဲ့ပေါ့တချေချစ်ငယ်လေးချက်ချစ်ငယ်တဲ့မော်ရကာလေးကကလေးတဲ့တွဲပေါ့ဟုတ်မောင်လေးနဲ့မဟုတ်ချစ်ငယ်ကမောင်လေးကိုကြွေးရတာလေသူကဟုတ်တမီးလေးကဥကိုကြွေးတာဥကိုကြွေးတာဥကိုကြွေးတာတော့ဘယ်ကတော့ဥကတော့ကြွေးတာမဟုတ်ဘူးဘယ်လဲဇာလာဒီလိုတွေတရားအဆောက်အအုံတော့ပါလားအဲ့ဒါတော့ဒရိုက်တာပါလေကိုကကျွန်တော်တော့မတွဲတော့ဘူးပေါ့တော်တော့ဘာလို့အဲ့ဒါတော့ဘယ်နဲ့ပြောကောင်းမလဲနေတိုင်းတော့ခံစားချက်ရှိနေတာပဲနေတိုင်းကောင်းနေတာပဲအခုလည်းကောင်းတုံးပဲနောက်လည်းကောင်းဥပါပဲလဲလို့မရဘူးမဲပြန်ချော့တာပြန် one only ပေါ့ပြန်ချော့တာခုနကပြောပြီးတော့ပြန်အဲ့ဒါတော့အမှန်ပဲပြန်ချီတာတလိုင်းပဲတလိုင်းပဲရတယ်ညလေးဒီချင်းလေးရခလေးလေးတွေကြိုက်မယ်ဟိုလူငယ်တွေလည်းကြိုက်ကြမယ်နောက်ချစ်ကြတော့အွယ်လေးလည်းကြိုက်ကြမယ်ဘာလို့တော့မရဲ့မောင်ဇလန်းလေးလည်းပါတာဦးနော်နောက်ကလေးတဲ့ဦးဇလန်းလေးတွေပါတော့ပြီးသက်ချစ်မယ်လို့ထင်တယ်သူချင်းမြမြူးမြူးလေးတဲ့ချစ်စရာလေးပါနားထောင်တာနဲ့ချစ်ကြတော့ကကျင်တာငယ်လေးကြီးကြိုက်ပါပါဘာပြောနော်ဖြစ်လေဖြစ်တာရှိတဲ့ပုံစံမျိုးလေးပဲလေတကယ်လည်းအပြင်မှာကျွန်တော်လည်းဖြစ်ချင်သလားလို့ဘာမှမပေါ့ဘူးတွေ့တာတွေ့တာတော့ထဲကျတော့နေတယ်ပြဖြစ်မဲ့ဖြစ်တဲ့များများလေးပါနော်ကို့မှာကို့စော်လေးလည်းရှိတယ်ဒီမှာပန်းစီရောက်ဘာတော့မလစ်လို့ပါကို့ဩပါတွေ့လားတွေ့တယ်နော်တသိရှိတယ်နော်ကျွန်တော်ကနောက်ွယ်မှာကြာရင်ဘာမှမလုပ်ရှေ့မှာလုပ်တာယုံနေပဲယုံနေသူကအာချစ်ငယ်တည်တယ်သူကသူကနည်းနည်းလေးနည်းနည်းအသက်ကြီးလာလေနည်းနည်းလေးနည်းနည်းလေးတွေပေါ့ဒါတော့ဒီလိုပါပဲလွတ်ထားလိုက်ပါတယ်စကေဘုံတော်ကြားဘူးရဲ့မလားပြောပါစေပေါ့အသက်ကြီးလာလို့ရှိရင်အဖိုးကြီးတွေဟာတွေခေါင်းကြီးတွေဟာအဖွားကြီးကြအာအဲ့ဒါတော့ပေါ့ဘယ် is save ah ချစ်ငယ် is save ah မနေ့လာစားလာပါမလို့မမမမနဲ့တော့လကားမဟုတ်ပါဘူးကွယ်ဒီရေမှာပေါက်ပြရေရှောက်ပြောတာပါချင်းတို့ပြီးတဲ့ကိုပြောအောင်ပြောတာပါတော့ကိုပြဖြစ်နေတော့စိတ်နေပါဆိုပြောတာဗျူးတယ်ဆိုတာကလူတွေကအကုန်လုံးကခုနှစ်ရက်သားသမီးအားလုံးကကိုပြကြည့်ပါစစ်စင်ရနေကြတယ်နော်မွန်းချတယ်ဒီဘဝကြီးကလည်းမွန်းချကြတယ်ငွေကြီးကမွန်းချတယ်အခုဒီမှာလာတဲ့လူတွေလည်းသူ့အပူတွေသူရှိကြတယ်အဲ့တော့အင်တာဗျူးလေးမှာကိုစိတ်ညစ်တာတွေကိုရှောက်ပြောနေရင်တို့လည်းအူလာပဲရှိတယ်ကိုကပျော်စရာလေးတွေပြောတဲ့ခါကျတော့ပျော်စရာလေးတွေစင်ပွားပြီးတော့ပူလေးတွေပျောက်သွားတာပေါ့ဗျာအဲ့လိုသဘောနဲ့ကျွန်တော်က Facebook မှာ interview လေးပြောဟာသာလေးပြောတာပါတော့ကြနေဟဲ့ဒီမိမကြီးအသက်ကြီးကြီးပါဘာကြီးရွာနေအချိန်ပါနဲ့တော့အချိန်ပါနဲ့တော့စတာပါအာချစ်ငယ်အရင်နောက်တက်တယ်ငငယ်လေးတည်းကနောက်တက်တယ်သူလည်းနောက်တက်တော့အနောက်နောက်ချီတွေ့တော့တရုတ်မနဲ့ကလမနဲ့တွေ့ရတက်ခါတဲ့နောက်ကလာကလာလေကလာလေးတရုတ်မကိုချစ်ငယ်ဘုံမလေးကလာနဲ့အိန္ဒိယကလာရောက်တော့ဝေးတက်မွေးလာတဲ့စုပ်ဖွားလေးထွက်လာ